အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဆရာမိုးရှင်ရဲ့သူစိတ်ရကြတိုင်းဖတ်ဖို့ဆိုတဲ့စာအုပ်လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်သူစိတ်ရကြတိုင်းဖတ်ဖို့စိတ်ဓာတ်ပြန်တက်လာဖို့အကောင်းဆုံးနီလန်လေးတွေတကယ်တော့စိတ်ဓာတ်ကြတယ်ဆိုတာတင်တယောက်တည်းမဟုတ်ပါဘူးကျွန်တော်တို့လူသားအားလုံးစိတ်ဓာတ်ကြတတ်ပါတယ်ကျွန်တော်လည်းစိတ်ဓာတ်ကြတတ်ပါတယ်ဒါကြောင့်တင့်မှာစိတ်ဓာတ်ကြဖို့ရှိပါတယ်အားငယ်စရာမလိုပါဘူးပိုက်ဆံမရှိလို့ချစ်သူနဲ့အဆင်မပြေလို့မိသားစုနဲ့အဆင်မပြေလို့အလုံးမအဆင်မပြေလို့ဆောင်းဝေးဝဲကြလို့ရုံမလာလို့စသဖြင့်အမျိုးမျိုးကိုစိတ်ဓာတ်ကြနေတတ်ကြပါတယ်စိတ်ဓာတ်ကြတာဆင်းရဲချမ်းသာမရွေးပါဘူးပိုက်ဆံချမ်းသာတဲ့သူတွေတော့စိတ်ချမ်းသာမယ်လို့တင်ထင်ပါပေါ့တကယ်တော့တင်ထင်တယ်လို့မဟုတ်ပါဘူးဥပမာတင်ကတိတ်မချမ်းသာတဲ့တာမန်ရုံးဝင်တဲ့တယောက်ဖြစ်ပြီးတင်မှာတင်အရင်ကြိုက်တဲ့ iPhone လေးတစ်လုံးရှိတယ်ဆိုပါစို့အဲ့ဒီ iPhone လေးတနည်းအားဖြင့်မေ့ကြံခဲ့တယ်ဆိုရင်တင်ဘယ်လိုခံစားရမလဲခဏလောက်တွေးကြည့်လိုက်ပါခဏတိုင်းရှစ်သိန်းလောက်တန်မိုးရှိတဲ့ပစ္စည်းတစ်ခုအတွက်အဲ့ဒီလောက်တောက်ကတွေရောက်ပြီးစိုးရင်ပူပန်တတ်နေရင်တိန်းထောင်မှများစွာချမ်းသာတဲ့သူတွေရောဘလို့စိတ်ထဲမှာဖြစ်နေမင်းထင်လဲသူတို့တွေကတလောက်ချမ်းသာရင်တော်ပါပြီဆိုပြီးရက်သွားတဲ့သူမရှိပါဘူးဒီထက်ပိုချမ်းသာဖို့ကြိုးစားနေတဲ့သူတွေကြီးပါပဲသူတို့မှရှိတဲ့ချမ်းသာမှုတွေကိုမပြောင်ပြောင်အမြဲထိန်းသိမ်းနေရပါတယ်တကယ်တော့အောင်မြင်မှုဆိုတာပျော်ရွှင်မှုပါလူတွေကပျော်ရွှင်မှုရဖို့ပိုက်ဆံကအထူးကြရတယ်လို့သတ်မှတ်လိုက်တယ်။အဲ့ဒီတော့ပိုက်ဆံနဲ့ပျော်ရွှင်မှုဆိုတဲ့ညီမျှချင်းနဲ့သူတို့ဘဝကိုပေါင်ခတ်လိုက်တယ်။သူတို့အဲ့ဒီဘောင်ထဲမှာနေထိုင်ကြတယ်။ဒါပေမဲ့သူတို့ပျော်ရွှင်ခြင်းအစင်မှန်ကိုမရရှိကြဘူး။သူတို့ဘဝတွေကိုသောဘတွေနဲ့အနာသက်တယ်။သူတို့ရဲ့ညီမျှချင်းကလောဘနဲ့ပိုက်ဆံပေါင်းရင်ပျော်ရွှင်မှုဖြစ်လာတယ်။ကျန်တော့ညီမျှချင်းရဲ့တစ်ဖက်ကပျော်ရွှင်မှုသူတို့ရှိမှမရှိတော့ဘူး။သူတို့ရှိမှကြံခဲ့တာကလောဘနဲ့ပိုက်ဆံဖြစ်သွားတယ်။သူတို့ရဲ့ဘဝတွေကဘာနဲ့တူလဲဆိုတော့ကြောက်တုံအကြီးကြီးတုံးကိုအယမ်းမတ်တဲ့တောင်ကုန်းပေါ်ကိုတွန်းတင်နေရတယ်လို့ပဲသူတို့တက်လာမြင်လာလေးလေးအဲ့ဒီကြောက်တုံကြီးကိုနောက်ပြန်မကြအောင်အပူဆဲရလေးလေးပါပဲတချို့ကလည်းအဲ့ဒီကြောက်တုံကြီးတွန်းနေတော့အယမ်းလာတဲ့ကြယ်လေးတွေရဲ့ပဝင်းကျင်ကငှက်ကလေးတွေရဲ့တိဆိုတန်တွေကိုမခံစားမိလိုက်ကြဘူးတချို့ကလည်းမနိုင်တဲ့ကြောက်တုံကြီးမို့လို့ဒလိမ့်ခောက်ခွေးပြုတ်ကြကြတယ်တချို့ကလည်းချွေတန်တရေရဲ့နဲ့တချို့ကတော့ထိတ်ဆုံးရောက်သွားကြတယ်ဒါပေမဲ့နောက်ထပ်တရားမဲ့တောင်တွေအများကြီးရှိမှအပေါ်ဆုံးရောက်မှတီးခွင်ရလိုက်တယ်။ပိုက်ဆံနဲ့သတ်မှတ်ထားတဲ့အောင်မြင်မှုနောက်ကိုလိုက်ရင်ဘဝမှာအရေးအကြီးဆုံးအရာအလုံးကိုဆုံးရှုံးလိုက်ရတယ်။ပိုက်ဆံကအရေးမကြီးဘူးလားလို့မေးရင်တော့အရေးကြီးပါတယ်။ဒါပေမဲ့ပျော်ရွှင်မှုကိုပေးဆွမ်းနိုင်တဲ့တစ်ခုရဲ့တော့အကြောင်းရင်းတော့မဟုတ်ပါဘူး။သူကအစဲပိုင်းတစ်ခုထက်မပိုပါဘူး။သတ်မှတ်တဲ့သူပေါ်မှာတော့မူတရားပေါ့။တင်ကပိုက်ဆံတီးတာပျော်ရွှင်မှုကိုဆောင်ကျဉ်းပေးနိုင်တဲ့အရာလို့သတ်မှတ်ရင်တော့ပိုက်ဆံတွေရှာပြီးပြောင်းဆင်းရှိနိုင်ပါတယ်။အဲ့ဒီလိုမှမဟုတ်ပဲပိုက်ဆံကအရာရာမဟုတ်ဘူးလို့သင်ယူဆရဆိုရင်တော့အောက်ပါနီလန်လေးမျိုးအတိုင်းဆင်းကြည့်စေချင်ပါတယ်။တစ်အတွေးတွေကိုပြောင်းလဲကြည့်လိုက်ပါ။စိတ်ကအရာရာပါပဲ။ဥပမာသင်ကြုံဘူးလား။သင်မှန်နဲ့ကြည့်လိုက်တော့တစ်ခါတလေမှချောနေတတ်ပါတယ်။ထိုးချိန်မျိုးဆိုကိုကိုကိုအားရနေတတ်ပါတယ်။လူရှိသူရှိကိုထွက်တော်လဲယုံကြည်မှုအပြည့်နဲ့ထွက်နိုင်ပါတယ်။ထုံးနေမျိုးစုဘာပဲလို့လို့အောင်မြင်တာများပါတယ်ဒါပေမဲ့ကျွန်တော်တို့တွေကမှန်ကြည့်ပြီးကိုယ့်အဖြစ်ကိုအရှာကြဆုံးလူသားမျိုးတွေလေနှာခေါင်းကမလှဘူးနှရွက်ကကားတယ်မျက်လုံးကဆွေတယ်ကိုယ့်ကိုယ်ကိုကဲ့ရစ်ပြီးတော့စိတ်ဓာတ်ကိုအောက်ဆုံးထိဆွဲချလိုက်ကြပါတယ်ထုံးနေမျိုးဆိုရင်တော့စိတ်ဓာတ်တွေချနေတတ်ပါတယ်ကိုယ့်ကိုယ်ကိုယုံကြည်မှုကကျသွားတယ်အကျိုးဆက်အနေနဲ့ဒီနေ့လုံးကိုဘာလို့လို့အဆင်ပြေတော့ဘူးဒီအခြေအနေကိုပြန်သုံးသပ်ကြည့်အောင်တင်ရောက်ကတလောက်ပါပဲပြောင်းသွားတာကတင်းစိတ်ပါတင်းစိတ်ကတင်းကိုအချင်းချလိုက်တယ်တင်းကလည်းအချင်းချခံရအောင်နေရာမကလိုက်ပြီးတွေးတယ်စိတ်ကအရာရာပါပဲအလူတယောက်လေးထဲမှာလွင့်မျောနေတဲ့တိမ်တွေကိုလည်းစင်ရုပ်တွေကြားရုပ်တွေအဖြစ်မြင်ကြည့်လိုက်လို့ရတယ်ရဘက်ခေါင်းရင်းမှာထောင်ထားတဲ့ဖြားလိုက်ကြီးကိုလည်းတရေလို့တွေးပြလိုက်လို့ရတယ်အဲ့ဒီတော့တေချာပြန်ပြီးစဉ်းစားရင်ပျော်ရွှင်မှုရဖို့ဆိုတာစိတ်ကိုပြင်ရမှာပါပိုက်ဆံမဟုတ်ပါဘူးပိုက်ဆံနဲ့ညီမျှချင်းချချင်းရင်လည်းရပါတယ်။ဒါပေမဲ့အဲ့လိုစဉ်းစားရင်တော့စိတ်ချမ်းသာဖို့ပိုက်ဆံအရင်ရှာကြည့်လိုက်ပါ။ဒီစာအုပ်ကိုဖတ်နေကြတဲ့ကတင်းစိတ်နဲ့ပြန်တက်ချင်တဲ့သူဆိုတာသိကြပါတယ်။တင်းအတွေ့တွေနည်းနည်းလောက်ပြောင်းလဲကြည့်ပါ။တင်းရဲ့အထက်ကသူတွေကြီးပဲမကြည့်ပါနဲ့။တင်းစိတ်တက်ကြနေလေဆိုရင်ဘတ်စကားတွေကြားတဲ့ပြေးလွှားပြီးပန်းရောင်းနေတဲ့ကလေးတွေသူများကြောင်းစင်ဝတ်စုံလေးတွေကိုငေးကြည့်နေတဲ့ကလေးတွေတနည်းလုံးမှာထမင်းတစ်နက်ပဲစားရတဲ့သူတွေအာဖရိကမှာနှစ်ရက်မှတစ်ခါလောက်ပဲအစာစားခွင့်ရတဲ့ကလေးတွေကိုအားနာပါတင့်မှာရုပ်ပိုင်းဆိုင်ရာအားနည်းချက်ရှိတယ်လို့ထင်ရင်ဆယ်တန်းမှာတင်ခဲ့ရဘူးတဲ့ဟယ်လင်ကဲလာကိုအားနာပါ
မျက်စိလည်းမမြင်နားလည်းမကြားခဲ့တဲ့ Helen တော့ဘဝကိုရင်ဆိုင်နိုင်ရင်တင်ကရောတင့်မျက်လုံးမလှဘူးထင်ရင်တခါတော့မျက်လုံးမိတ်ပြီးလမ်းလျှောက်ကြည့်ပါဦးမျက်စိမမြင်တဲ့သူတယောက်ဆိုရင်ရောဘယ်လိုနေမလဲတင်အရန်ကံကောင်းပါတယ်တင်ဆေးနဲ့ကြနေတဲ့အချိန်ဒီစားကိုတင်ဖတ်နိုင်ပါတယ်ဘဝရဲ့အလှပတွေကိုခံစားနိုင်ပါတယ်မနှက်ဖြန်ဆိုတာမတိကျတဲ့အရာမို့လို့လက်ရှိအချိန်ကိုလေးစားပါဘယ်တော့မှမကောင်းတဲ့စိတ်ဓာတ်နဲ့အရာရာကိုမကြည့်ပါနဲ့အဲ့ဒါဟာဆေးတက်ကြခြင်းရဲ့အထူးအကြောင်းရင်းတစ်ခုပါအချုပ်ခံတဲ့ကအချင်းချခံထားရတဲ့အချင်းသားနှစ်ယောက်ကပြတင်းမောက်အပြင်ဘက်ကိုပြန်လှည့်ကြည့်လိုက်တယ်ပထမတယောက်ကပြောတယ်အပြင်မှာရေဘွက်တွေကြီးပဲစိတ်ပြတ်ဖို့ကောင်းလိုက်တာဒုတိယတယောက်ကပြောတယ်ဒီညကလာတာရင်တော့ကျယ်လူလဲဆုံပြီးအရန်လှလိုက်တာလူတွေရဲ့အတွေ့တွေဟာလူတွေရဲ့ပျော်ရွှင်မှုပါပဲတင်မပြောင်းလဲနိုင်တဲ့အရာတွေကိုအကောင်းမြင်ကြည့်ပါတင်အရင်ကထပ်ပို့ပြီးစိတ်ချမ်းသာလာတာတွေ့ရလိမ့်မယ်နှစ်တင့်ကိုတင်ချီကျူပါတင့်ကိုတင်အမြဲအပြည့်ရှာနေတာကိုခဏလောက်ရပ်ပြီးတစ်ခါလောက်ဖြည်းဖြည်းတင့်ကိုတင်ချီကျူးကြည့်ပါတင်ပါပဲလှုပ်လှုပ်တစ်ခါခုအောင်မြင်စွာပြီးဆုံးသွားတိုင်းတင့်ကိုတင်ချီကျူးဖို့မမေ့ပါနဲ့လူတိုင်းလူတိုင်းမှာပင်ကိုအရေးချင်းရှိပါတယ်တင့်မှာလည်းရှိပါတယ်တင့်မှာချီကျူးစရာတစ်ခုမှမရှိဘူးလို့တင်ထင်လို့လားချီကျူးစရာတစ်ခုခုရအောင်ဖန်တီးပါဥပမာစိတ်သဘောထားကောင်းအောင်နေကြည့်ပါဒါဟာတော်တော်လေးကိုချီကျူးစရာကောင်းတဲ့အရာပါဒါမှမဟုတ်ကိုကိုကိုနှိတ်ချပြီးနေကြည့်ပါဒါဟာလေလူတိုင်းမလုံနိုင်တဲ့အရာအသွေးပါဒါမှမဟုတ်အချိန်လေးစားတဲ့သူတယောက်ဖြစ်အောင်နေကြည့်ပါဒါကလည်းတော်တော်ကိုချီကျူးစရာကောင်းတဲ့အချက်ပါအဲ့ဒါလေးလုပ်ဖို့ပိုက်ဆံတပြားမှမလိုပါဘူးတင်လှုပ်ရှင်ဖို့ပဲလိုတာပါနောက်တစ်ချက်အရေးကြီးတာကသူများကိုလည်းချီကျူးပါရိုးရိုးသားသားချီကျူးတာကချီကျူးခံရတဲ့သူကိုလည်းစိတ်ချမ်းသာစေပါတယ်၃ဘောင်ထဲမှာမနေပါနဲ့တစ်ကိုတင်ပေါက်ခတ်ထားတာအရင်ဆိုပါတယ်တခုခုကိုမလုံနိုင်ဘူးအခက်ခဲတခုကိုမဖြတ်ကျော်နိုင်ဘူးစသဖြင့်တွေးရတာအရင်တွေပါတယ်ဒါပေမဲ့အဲ့ဒီလိုတွေးတာဟာဘာမှကိုအတုံးမဝင်ပါဘူးတင်းရဲ့ comfort zone တွေကထွက်ကြည့်ပါဥပမာတင်းကအင်္ဂလိပ်စာသင်တဲ့တခုမှအမြဲတမ်းရှေ့ထွက်ပြီးမပြောရဘူးဆိုပါစို့တစ်ခါတော့ထွက်ပြောပြီးအောင်ထွက်ပြောပါအဲ့ဒီလိုများများလုပ်ပြီးမှတင်းကိုတင်းယုံကြည်မှုတက်လာမှာပါအကျိုးဆက်အနေနဲ့တင်းကိုတင်းချီးကျူးဖို့အရာတွေတိုးလာမှာပါတင်းကိုတင်းလက်ခံမှာတင်အချက်ကအရင်ကအရေးကြီးပါတယ်။တင်ကဆင်းရဲသည်ဖြစ်စေ၊ဝါသည်ဖြစ်စေ၊ပိန်သည်ဖြစ်စေ၊တင့်ကိုတင်လက်မခံသေးသည်၍ဖုံးကွယ်ဖို့ကြိုးစားနေသည်၍တင်မလုံးယုံမှုတွေနဲ့စိတ်ဆင်းရဲနေရအောင်ပါပဲ။လောကကြီးနဲ့တားကြဖို့ဆိုတာအရင်ဆုံးကိုယ့်ကိုယ်ကိုလက်ခံရပါတယ်။တင့်ကိုတင်လက်ခံသွားရင်တင်ရဲ့ရုပ်ရည်ဟာတိတိတတ်တာကိုပြောင်းလဲသွားပါလိမ့်မယ်။ယုံကြည်မှုအပြင်နဲ့အရင်ကိုကြည့်လို့ကောင်းနေပါလိမ့်မယ်။ဒါကြောင့်တင့်ကိုတင်လက်ခံမှာယုံကြည်ပါ။ဘောင်ထဲမှာမနေပါနဲ့။ဘောင်အပြင်ထွက်ကြည့်ပါ။အပြင်မှာအရန်လာပါလေ။လေမိမိမှာရှိတာကိုတန်ဖိုးထားပါ။တချို့သူတွေကသူတို့မှာရှိတာကိုတန်ဖိုးမထားတတ်ကြပါဘူး။ iPhone လေးလိုချင်တာပဲတည်တယ်။ပထမဆုံးဖုန်းလေးမကင်နိုင်တော့ကခံစားချက်ကိုမမှတ်မိကြဘူး။မိမိအိမ်ရဲ့လုံခြုံအေးမြမှုကိုခီးထွက်နေတော့ဒုက္ခရောက်နေတဲ့အချိန်မှာတန်တားတတ်ကြပါရဲ့။အိမ်မှာနေတော့ကတော့အေကိုမရှိလို့အိမ်ကအထမင်းလို့စသဖြင့်စင်ကြီးအမျိုးမျိုးပေးတတ်ကြပါတယ်။ကျမချင်းရဲ့အကျိုးကျေးဇူးကိုမြင်မကောင်းမှတတိရကြပါတယ်။မအီမတာနဲ့နေထိုင်မကောင်းတဲ့အချိန်မှာနေထိုင်ကောင်းတော့ကဘလို့ဆိုတာကိုတတိရပါတယ်။ပုံမှန်အတိုင်းနေကောင်းနေချိန်မှာတော့ကျမရဲ့တန်ဖိုးကိုမတိတတ်ကြပါဘူး။ဒါကြောင့်မိမိမှာရှိတာလေးတွေကိုတန်ဖိုးထားကြပါ။ဒီနေ့ကတော့ဒီလောက်ပါပဲ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။